ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ follow တွေတစ်ချိန်နဲ့တစ်ပြေးညှိကြနေတဲ့မအေးတောင်းရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်အမျိုးသားတူကြီးရဲ့အသေးကိုခွဲခဲ့သူကတော့အေးတောင်းလို့အများကချစ်စနိုးနဲ့ခေါ်သွင်းပြီးမြမဆန်ဆန်လာတရားနဲ့ပြည်ပြည်စုံနဲ့မင်းသမီးချော်အေးဝီတောင်းပဲဖြစ်ပါတယ်အေးဝီတောင်းကတော့သူမရဲ့ချစ်သူနဲ့သူမရဲ့အိမ်တော်ဘက်တစ်ထက်တည်းထပ်တူကြခဲ့တဲ့အပြင်သူမကိုအတော်လေးကူးဆိုင်ပြီးချစ်ရှာတဲ့အိမ်တော်ဘက်ကြောင့်တတိတခြားပို့ပို့လှလာကအတော်လေးကိုစိတ်ချမ်းသာနေရပုံပေါက်ပါတယ်ဒီကနေ့မှာတော့အလုံးကဝိုင်းချစ်တာခံရပြီမယ်မိန်းတော်ရဲ့တုတ်ပြတ်မှုအမလေးတစ်ခုကြောင့် follow တွေစက္ကန့်နဲ့အမျှကျနေပါတယ်နော်ဘလို့အမမျိုးလုံးမိသွားလဲဆိုတာကတော့ပုံလေးတွေကြည့်ပြီးဝေဖန်ပေးကြပါဦးနော်ချစ်ပိတ်တဲ့ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်